Hello, hello, Benglawa, Talisova. So, today I'm doing video. Today I'm going to buy a banana peel today. Milk you like some? Milk you go banana shade or? Gangbo shade. Huh? Gangbo shade. Milk you go gangbo shade. I'm doing video. Sali I'm doing video. Just a shade of banana. That milk you like banana? Dali ga. Yadi dali banana. Di yadi ma soye. Just a di. Milk you like banana? Video. Huwa amni na yada banana. Yadi dali banana.ดีอ่ะดีไปอ่ะเนาอย่าดีสวยไม่อยากอ่ะเจ้านี่พี่น้องดีเฮ้ดีอ่ะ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 อ
နိုင်ငံသားမနိုင်ငံသားမဖြစ်သေးဘူးမြန်မာနိုင်ငံသားမဖြစ်သေးဘူးတောင်းနေပြီးတော့မနေ့ပြန်နေပြီးတော့သူ့ကိုမှတ်ပုံနဲ့သွားလုံးမှာမြေပုံကိုလေကြည့်ပါလားတဲ့အဲကြည့်မယ်အဲသူ့ကိုမနေ့ပြန်မြေပုံမျိုးကိုသွားမယ်မြေပုံမျိုးသွားပြီးတော့မှတ်ပုံနဲ့သွားလုံးမယ်ဒါမှသူကမြန်မာနိုင်ငံသားဖြစ်မှာအခုကမြန်မာနိုင်ငံသားမဟုတ်သေးဘူးတော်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 ဟုတ်ကဲ့ပါဟုတ်ကျွန်တော်မခေါ်ပါတဲ့ကျွန်တော်ဟုတ်ကဲ့ပါရန်ကုန်ရောက်ရင်ส่งကြမယ်เนาะကျွန်တော်မနေ့ပြန်မြေပုံမှာမှတ်ပုံတင်သွားလို့မှာသူ့ကိုလေမှတ်ပုံတင်သွားလို့ပြီးတဲ့ခါမှာကျွန်တော်ရန်ကုန်တက်လာမှာเนาะစရှင်လိုက်တာတဲ့စရှင်လိုက်ရင်စရှင်လိုက်ရင်စပေါ့เนาะစရှင်လိုက်တာတဲ့အဲတာလီစုတ်ပါအားလုံးမင်္ဂလာပါပြောလိုက်အားလုံးမင်္ဂလာပါတာလီစုတ်ပါမင်းရန်ကုန်လာส่งကြမယ်လို့ပြောလိုက်ရန်ကုန်လာส่งကြမယ်ဩအဲ့နော်ဒီမှာ live link လို့စားရတယ်ပို့ပြီးအရသာရှိတယ် live link တာကနေပြီးကြည့်တဲ့သူတွေကိုစကားပြောလို့ရတယ်လေတာလီစုတ်ပါတဲ့အဲပါရနော်ဒါအတန်ဖျာသီးလေးနှဲ့လိုက်တာပေါ့နော်ခုကယာဒီစားလေးယာဒီစားလေးစားမယ်စားရှင်လေတခါလည်းမစားဘူးသေးဘူးတဲ့ကျွန်တော်တို့ရန်ကုန်ရောက်မယ်နော်ရန်ကုန်ကပတ်စားမယ်နော်ဆုံကြမယ်နော်ရန်ကုန်ကမြို့တွေဆုံကြမယ်နော်ไลฟ์เหมือนเนาะเดี๋ยวไลฟ์ขึ้นมายังคงมาดูปัสสาวะจ้ะมั้ยเว้ยดีเจจ่ะนี่อยู่อ่ะเนาะตาลีซบอ่ะแหละชินยูอ่ะขมาวนี่ย้ายชินเลยแหละโอเคป่ะจอยังคงมาดิขมาวนี่อยู่ขึ้นมั้ยดิขมาวนี่เนี่ยปัดมาป่ะเนาะดาลีก็ขมาวนี่ဒီခမောင်းမှာတော့ကျွန်တော်တို့ဟိုဘက်ကထုတ်တဲ့ကျွန်တော်ခမောင်းနဲ့ကျွန်တော်တို့ဒေသထုတ်တဲ့ခမောင်းနဲ့မတူသေးဘူးเนาะဒီခမောင်းကပို့ပြီးရှင်းဖို့ကောင်းတယ်ကြိတ်လိုက်တာပေါ့เนาะဒါဒါလေးကကြိတ်ကြိတ်လေးနဲ့ပေါ့เนาะဒီတထေကောင်ကကျွန်တော်စီမှာဆိုရင်1500ပဲရှိတယ်ဒီတထေကောင်မြန်မာငွေ1500ပဲရှိတာဒီတထေရဖို့အတွက်သူတို့မနေ့လောက်ရတယ်လေเนาะဒါလေးခမောင်းလေးပေါ့เนาะခမောင်းပြလိုက်မင်းခမောင်းလေးပြလိုက်အဲဒါလေးကဆိုရင်ကြက်စင်တက်တဲ့ကြက်မှာတင်ထတာပေါ့เนาะကတ်တင်ထတာဒါလေးကကတ်တင်ဒါလေးကကမှတင်ထားလို့ဒါအနေအောင်ဖြစ်သွားတာပုတ်ခန္ဓာပေါ့နော်ဒါလေးကအခုမှလောက်ယူခဲ့တာဆိုတော့အဲခရုကခမောင်းလေးနဲ့နော်စားရရှင်တွေကကိုရဲတစားရှင်လာစားလို့ရတယ်နော်မင်္ဂလာပါတစားရှင်တွေတဲ့စားရှင်တွေတဲ့တာလီစုတ်ပါတဲ့ဟုတ်ကဲ့ပါတာလီစုတ်ပါကျော်တော့အတူတူစားမယ်နော်ဒါလေးကိုလေအပိလေးကအသက်ဘလောက်လဲတဲ့ तू ကဆစ်လျှောက်ပါဆစ်လျှောက်နဲ့ဆစ်လျှောက်နဲ့ဆိုတော့ तू ကဆစ်ရှင်းနဲ့မပြည့်သေးဘူးလေအဆစ်ရှင်နဲ့မပြည့်သေးတော့ကျွန်တော်ကသူ့ကိုနိုင်ငံသားကမရသေးဘူးပေါ့ဒါပေမဲ့အဲ့ဒီမှာဆစ်ရှင်နဲ့ပြည့်နေတော့လုံးမယ်နော်မလေးရှားကနေအပိနေပါတယ်ဆစ်ဆွေးနေပြီတော့ဒါလေးကကျွန်တော်ရာသီစာလေးပေါ့နော်ပီယူပီဂျီမပြတ်တော့ဘူးလားတော်ပီယူပီဂျီမပြတ်ဘူးကိုတွေကဒီခရုစားကြမယ်ခဏနေနော်အပိလေးနာမည်ခေါ်ပြီးပါတယ်ခေါ်လိုက်မမရေကိုကိုရေ I love you လို့ပြောလိုက်မမရေကိုကိုရေ I love youအလားပြီးတော့ပြောတာတော့ဟမ်ဒီနေ့တရေကြအောင်စမယ်ဒါလေးကမြောင်ခရုလေးပေါ့နော်မြောင်ခရုကိုကျွန်တော်ကနေပြီးတော့ကင်ပွန်ရှင်နဲ့စာလင်းနဲ့နေပြီးတော့ကျူထွက်တာပေါ့နော်ရာသီစာလေးပေါ့နော်ဟုတ်စုရင်ပါဘူးလားမပါတယ်တော့ကျနှက်တယ်လေပါတယ်တော့ရှိတော့ဘူးအဲပါတယ်ရှိရတာအချားရတယ်ရှင်းရှင်းလေးလေးစားလို့ကောင်းတယ်နော်စားမဲ့သူတွေလာကြပါစားမဲ့သူတွေလာကြပါဒီမှာစားကြမယ်စားမဲ့သူတွေလာစားလို့ရပြီနော်
ခရီးကမှုနေတာပဲတဲ့ခရီးကမှုနေတာပဲတဲ့အကျင့်နေတယ်မင်းမင်းကြိုက်လားဟမ်အာကိုကုံပြာလက်ချီလက်ကြီးလက်ချီပါတလုံးစစ်တာတော့လီအောင်ခလုံးသားကြပါလုံးအာမင်းကတလုံးလစ်စားတော့အောင်နေတယ်နော်ဟမ်ဟမ်သူတလုံးလစ်စားတာလေဘာဖြစ်ဖို့ဟမ်ဟမ်ဟုတ်လားဒီမဆောက်လို့ရပြီဆိုတော့ဒီမအပြင်ကချစ်နေတဲ့သူတွေလာဆားတာလာဆားတာသူကသူကကုံတော့မှာတဲ့လာပါလို့ကလေးကြီးပြရမှာလို့ဆောက်လို့ရပြီနော်ဆောက်ရှင်တဲ့သူလာဆားလို့ရပြီနော်အမေအပိနေပါတဲ့အပိလေးရောနာမည်ခေါ်ပြီပါတဲ့မလေးရှားကတဲ့ I love you အပိတဲ့ဆောက်ရှင်တဲ့သူဆောက်လို့ရပြီနော်ဒါလေးကခရီးလေးပေါ့နော်ပတိဒီလိုထုတ်ကြလဲအဲဘယ်နေစောင်းစောင်းလာလာဘယ်ကျောင်းစောင်းလာလာကျပြည့်ကျပြည့်ဘီဘီကဘယ်ထဲစောင်းလာဟမ်ညဘီကထဲစောင်းလာနှိမ့်စနှိမ့်စတာလီရောပါတယ်လာကြီးလာကြီးတော့ဟုတ်တယ်ဟုတ်တယ်ဟိုမှာကျွန်တော်ချစ်တဲ့သူတွေကိုစောင်းလို့ရပြီလို့လှန့်ပေါ်သူတွေကိုပြောလိုက်တာဘေးကလူတွေကကိုယ်လည်းကလေးကြီးမလာရတော့လွတ်ချစ်တာတော့ကိုဘေးကလူတွေကထိုင်စားနေတာကို तू ကကုံတော့မှာတဲ့ဟုတ်တယ်နော်ငါတော့မှလိုင်းလေးဝစားမရတာပြောလိုက်ဘာလို့ပြေးတာဘာလို့ယူစားရမလဲနော်ဟမ်ငါမှလိုင်းလုံးစားနေရတာကိုအေးဟုတ်တယ်စားမယ်စားမယ်ဒီမှာမြောင်ခရူးလေးပေါ့နော်အဲဒါလေးကိုဒီလိုထိုးလိုက်ထိုးပြီးဒီလိုလေးပေါ်လာတာကိုဒီလိုလေးရှားလေးနဲ့အောင်ဆွစွာရအောင်တော်ကောင်းတယ်စပါလေလားငါငါငါစလို့စပါလေခရီးစားလိုက်တယ်ဟုတ်ကဲ့ပါအပိတရှင်းစုပြားတဲ့ပြောတော့မနေ့ပြန်မြေပုံသွားမှာမြေပုံမှာသူ့တက်မှတ်ဖို့ကျွန်တော်ကမှာမှတ်ဖို့နေလုံးပြီးတဲ့ခါမှာမှတ်ဖို့လုံးပြီးတဲ့ခါမှာကျွန်တော်တို့ရန်ကုန်လာမှာနော်ရန်ကုန်မှာဒီခမောင်းနဲ့နှစ်ယောက်ရှိမယ်ဒီခမောင်းနဲ့နှစ်ယောက်လုံးကပပိစားကြမယ်ရှင်းရှင်းနဲ့ပြောတာရှင်းလို့ရတယ်ရှင်းလို့ရတယ်လေလာစောက်ဘူးတဲ့တာလီစောက်ပါတဲ့စောက်ပါတာလီစောက်ပါစောက်ရှင်းကြကြီးတဲ့ကောင်းပါကောင်းကျဆူချူချောချောယူစားတယ်ဟာနော်ကောင်းပါကောင်းလေစောက်သွားတော့စောက်စားလို့လည်းကောင်းလေစောက်ပြရတယ်ကြီးစောက်ပြရတယ်လိုင်းလင်းပစ္စတာပေါ်တော့ကောင်းတယ်နော်လိုင်းလင်းပစ္စတာအရသာပေါ်ရှိတယ်နော်ဘိုင်းမောက်ကြားပြရတဲ့โอเคဟာဝတော့ဆက်မကြည့်တယ်မရတော့ဗျာပေါ့နော်ဘလို့အရရှိနေပြောပြလိုက်အရလာကိုတယ်ဗျာကောင်းတယ်ဆိုဘလို့အရသာလည်းပြောကြည့်ဟမ်တပပြဖို့ဆိုပဲအပိလေးကိုလက်ဒီကိုလက်ဒီလက်ဒီရတဲ့ရှူရှူနဲ့ရှင်းရှင်းလို့ဟုတ်တယ်နော်တလုံးလေးစားတာတော့သူကဆေးတယ်နော်ရန်ကုန်မစားအင်္ဂလိပ်မစားပုံမစားအော်ဒါဆိုငါဆိုရင်ကိုကူတော့စားရပါဟောငါဆိုတော့စားရတာပေါ့နော်ဘေးကကြည့်တဲ့သူတွေကသူကမကြည့်ဘူးနော်ကျွန်တော်ကထိုင်းကဖင်နဲ့ရခိုင်ပါရှစ်တဲ့ကိုတယ်လေဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဒါကတော့လေခွေးမဟုတ်တောင်ခွေးခင်များလေးကလက်ကြီးလက်သေးလေဟုတ်တယ်နော်ဖြစ်ပြည့်အဲသူငယ်ဘူးလေဘေးခလေးတွေချစ်နေကြသူတို့တနော်လာပြောသူတို့တရေကြနေကြတာကိုသူတို့ကချစ်တရေကြနေကြရတယ်လားရတယ်โอเคကြာညအဲပေါ်မှာခလေးလေးတင်နေတာသူပဲစားချင်တာပေါ့နော်ကိုရီးယားရှေ့ကစားပြနေတယ်ဆိုတော့အမရှင်နဲ့တက်ရတယ်နော်စားလို့ကောင်းတယ်ဒါလေးကယာစီစားဆိုတော့ကောင်းတယ်ဒါနဲ့ခယူးမှာကနေပြီးတော့တောင်ခယူးရယ်မြောင်ခယူးရယ်အလာပြားဒီလေကိုလည်းမကလည်းငါဒီလောက်ကြည့်လည်းမကနေပါပါမှုစီပြရတယ်ကဲပါပါမှုစီဘေးကခယူးလူးစားနေတာသူကကြည့်လို့မရဘူးတဲ့ရဲကုံရတော့တော်တော်ဖြူသွားမှာငဲရဲကုံမှာတော်တဲ့ဆေးတော်တဲ့ဆိုင်ကုမ္ပဏီကနေသူ့စပွန်ဆာတောင်းမှာမသူ့တော့ကိုပြင်ခိုင်းမလို့ရဲကုံမှာတော်ကုမ္ပဏီကိုစပွန်ဆာတောင်းမှာအပိလေးကိုတော့ဖြူအောင်လုပ်ပေးပါဆိုပြီးတော့အမေအပိနေပါတယ်တဲ့အာမကြည့်ပါ
ပါရနော်ခယူလေးလေအမေအပိနေပါနှစ်ယောက်လုံးရောလေဟုတ်ကဲ့ပါကျွန်တော်တို့ရန်ကုန်မှာလာပြီးဗီဒီယိုဖိုင်လေးတင်ပေးမယ်နော်ရန်ကုန်မှာကျွန်တော်တို့ဒီအလုပ်ကိစ္စနည်းနည်းရှိလို့ရန်ကုန်လာမှာရန်ကုန်ရောက်တော့ခဏလေးမှာကျွန်တော်တို့ဗီဒီယိုတွေပပီးလျှောက်ပြီးစောက်စားမယ်အဲ့ဒီကအပိအောင်နော်သူကသူရန်ကုန်ရောက်တော့သူပြီးတော့သူကဘယ်လိုပုံစံဖြစ်လဲဆိုတာဟာသားရေတင်ပေးမယ်မရရှောက်ကိုပြောပြီးတုတ်တုတ်အရန်ကောင်းလာပဲဟုတ်ကဲ့ပါကျောရခိုင်မာကနေပြီးတော့ဒီခယူကနေပြီးတော့တောင်ခယူရေလေခယူရေဆိုပြီးနှမျိုးရှိတာပေါ့နော်တံခယူကနေပြီးတော့ဟိုကအများစုမနန်ဘူးပေါ့နော်လေခယူကဆိုရင်ဒီထက်ကြည့်ရဒီကောင်ထက်ကြည့်တာပေါ့နော်လေခယူကဆိုရင်ဒီထက်ကြည့်ရကြည့်တယ်စားတဲ့ခါအဆူနန်းတယ်ဒါလေးကကျွန်တော်တို့ကတံခယူဆိုတော့ကိုယ်စားတာဒီဘက်မှာဒီဝါဘက်မှာတူလိုက်မင်းလားအသူတို့မှာရန်ကုန်မှာတောင်ရှိတယ်တောင်မရှိဘူးရှာတာရန်ကုန်မှာတောင်မရှိဘူးနော်ရန်ကုန်တောင်မရှိဘူးတူလိုက်မင်းလားရန်ကုန်မြေပြတ်တူငါတူလိုက်စားရဘယ်လိုတူဟုတ်လားတူလိုက်ကဲတိုက်အမေရလပီးရငါစကကြည့်ပါလားကဲရစားလိုက်ရအဲဆောက်အောင်အဲရင်ကမတူစားမယ်နော်ရှိတဲ့ခင်ဗျာတူတယ်မင်္ဂလာပါဦးမြအောင်မင်္ဂလာပါဒီနေ့ရာစီစားလေးပေါ့နော်ဟိုနေသာရှန်ဆိုတာကမကောင်ကမကောင်ဘယ်ကိုလာပြဒီလဲရာလက်ရှိမန်နေဂျာပေါ်နေရာဘယ်လိုရတာဘယ်တော့မှမုန်းနေပြီဘယ်တော့မှမုန်းနေပြီဘိုက်စားနေရတဲ့ဘိုက်စားနေစားမဒီရေနေကတဲသိမရလိုက်ဘူးလာမလာလိုက်ဒီလက်လာကြီးမမပြရဝါရပြစားရှင်လာရတဲ့ဟုတ်ပါရဲ့ကျွန်တော်ခုကြည့်တဲ့သူတွေလည်းကျွန်တော် page ကနေပြီးတော့ဖုန်းပဲတသိန်းကိုဖောက်ပေးမယ်ဒါလည်းအဲ့ဒီပါကျွန်တော်အလုံးနဲ့နဲ့မအားသေးလို့ပေါ့နော်ကျွန်တော်ရန်ကုန်ရောက်တဲ့ခါမှာကျွန်တော်နေတဲ့အင်ငါဖောက်ပေးမယ်။ဖုန်းပဲတသိန်းလဲ။စားရှင်လိုက်တဲ့အပြိုရှိတစ်ခွက်ပို့ပြီးပါထိုင်ကုန်တဲ့။ဒါလေးကတောင်ခယူပါ။ဒါလေးကတောင်ခယူပါ။ပို့ပြီးလိုက်မယ်မြောက်ဒီကနေ။မြောက်ဒီကပို့ပြီးလိုက်မယ်ထိုင်ကုန်နော်။ဒါလေးတော့ပါအပိလေးတော့တန်းအောင်လေတိုက်ခိုက်ပါလေသူ့ကို။တိုက်ရဲတော့ကွန်ဆော့တယ်။အပိလေးစော်ကြောင်ပြောပြတဲ့။သူ့စော်ကြောင်နောက်တစ်ခါပြောပြခိုင်းမယ်။သူစော်နေရေးစားခါကျွန်တော်လိုင်းနေပြီးမေးမယ်နော်တက်ပြောရမယ်နော်အပိစော်တာညခါမခုတ်တယ်ရောက်လိုက်ရတော့မခုတ်တာကအဲ့ကိုစော်ရလဲတာတသိပေါ့လုံလိုက်တော့လေဟုတ်ကဲ့ပါအခုကျွန်တော်ဒီကြည့်တဲ့သူတွေလည်းကျွန်တော် page ချစ်ကိုဝင်ပြီးတော့ follow ဆိုတာယူထားယူထားပေးပါနော်ကျွန်တော်တို့ရှစ်တက်ခင်နေဆိုရင် follow လေးယူပေးထားနော်嗯那比如考虑的刚才说刚才刚才说的现在的标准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 现在မောသူကယောက်ျားမယူတော့ပါဘူးကရန်ကရှော့ရှော့လာတယ်အပိကိုကြိုက်ပြောနော်ငါမရှိတဲ့ကူနေပေါ်မှာပမာလို့ပမာလို့ဟောလေလေကူကင်မရာမင်းကိုကြိုက်နေပြီသူငါကင်မရာမင်းကြိုက်နေပြီရန်ကိုရောက်ယူလာခဲ့ပါတယ်ကိုနိုင်မင်္ဂလာပါတော့မကြအပိနောက်ကိုစကားများများကစူးသားဖွင့်မလိုက်တောင်းကြီးအာမင်းသားတော့မာတယ်ဟောကင်မရာမင်းမင်းသားတော့မာတယ်ပါပါပါဟုတ်တယ်တာလီဆော့ပါတယ်ဟုတ်ကဲ့ပါတာလီဆော့ပါတော့ကောင်းနော်ကျွန်တော်တို့မနဲ့ပြန်သူ့ကိုမှတ်ပုံနေသွားလို့မှာမှတ်ပုံနေမရှိသေးလို့လေမှတ်ပုံနေရပြီတဲ့ကမှကျွန်တော်ရန်ကုန်တက်လာမှာဒီနေ့ကကမှာကျွန်တော်ရန်ကုန်သွားမလို့လောက်တာအဲ့ဒီမှာမှတ်ပုံနေမရှိရမရဘူးတဲ့ဟုတ်ဒီမှာမလာတော့အပိစာလို့ပုံပြည့်တဲ့ကောင်းနော်အပိလေးမဆူပြရင်အကူဆူပြရတဲ့တရှင်းဆူပြရတဲ့အပြူပြောင်းလေးကျမစိတ်ကူးရင်နဖူးပေါ်လက်ကလေးတင်စကြုံလေးမြညီပါရင်အသေးဘဝင်လှိုင်မိုးခြင်း
မိပါလဲရှင်းရှင်းသာပြောမယ်ချင်းချင်းသာပြောမယ်တဘောလေးဒူမနောလေးကူမျိုးဒီလာမှာပါဆိုပြညာသူကျမတို့လေကိုလာလေဖိုက်ရှင်သူအဲရှင်းကပြပါလားတဲ့မိုးကပွန်းတဲ့ပို့ပေးမယ်လာလီစော့ပါရှင်တဲ့အပိလေးဆရာသမားမြောက်တန်းလုံးမနေနဲ့တော့တဲ့အဲသူကငါ့ကိုယုံတယ်နော်ဟမ်ရန်ကုန်လာပြီးတော့သူ့ကိုရောင်းစားမယ်ဘယ်လောက်စေးရမလို့ခဏပြောပေးပါသူ့ကိုရန်ကုန်မှာလာပြီးတော့သူ့ကိုရန်ကုန်မှာလာပြီးရောင်းစားလိုက်မှာပေါ့နော်ရန်ကုန်မှာရောင်းရင်ဈေးဝင်မဲ့သူတွေဘယ်လောက်ပေးမလဲသူ့ကိုခဏပြောပေးပါချက်သိရမှာယူထွက်လိုက်ကောင်းဟမ်ဘယ်ကချက်သိရမှာတော့ဥနှလုံးတော့သင်းသုံးလေးစီကြောနေပြီအာဟုတ်တယ်ဟုတ်တယ်တေယောကဝေးတယ်ဟုတ်တယ်အာစထုတ်တယ်အပိလျက်ခန့်ကျော်တယ်အရှိအအပိနေပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့ဝင်ရှစ်တက်ခက်တဲ့သူတွေအားလုံးကိုတော့နော်ဒီပက်ပက်ခွဲတော့ရန်ကုန်မှာ live stream တွေရောင်းဖို့ရှိရယ်နော်အကြောင်တော့လို့တော့သားတွေတော့သားတွေကိုလည်း live stream မှာလေးအားပေးပါဦးနော်အပိမှာမှတ်ဖို့တွေမရှိတာကြမှတ်ဖို့တွေမရှိဘူးဒါမှနေပြကျွန်တော်တို့သူနဲ့မနှက်ပြန်မြေပုံမျိုးကိုသွားပြီးတော့မှတ်ဖို့တွေသွားလုံးမှာပေါ့နော်မှတ်ဖို့တွေသွားပြီးတော့ရားတဲ့ခါမှကျွန်တော်တို့ကရန်ကုန်ကိုသွားမယ်တန်ခွေဥစားရှိရယ်ကိုတဲ့ဟုတ်ကဲ့ပါအတန်ဝေးဝေးလေးနဲ့ထောင်ကောင်းတယ်တဲ့ဟုတ်တရှိနှစ်ပုတ်ရရနေတယ်တဲ့ဟုတ်လားစေသူဆိုရင်မသိဘူးကျွန်တော်ဆူဆူလိုက်တာတရားပဲရမိကိုတရားပဲပြိမယ်တဲ့အသိတရားပြိမယ်ကစဉ်းစားပြိမယ်တခေါက်ဆိုပြားတဲ့ဒီစဉ်းစားပြိမယ်တခြင်းဘယ်လိုဟာစတော့ဟမ်ဟမ်စဉ်းစားပြိမယ်တခြင်းဘယ်လိုစတော့စဉ်းစားပြိမယ်အေးအော်မိုးငါဆိုတခေါက်လေအော်ကိုကြီးတဲ့ရှင်းစရှင်လိုက်တာတဲ့ငါရရဖို့လဲသင်္ခါပြိမယ်တဲ့တခါရုပ်တစ်ဖက်မိပေါ့ပြောပါအစပြောပါအင်းဒီခွေးသားနေဝမ်ပပါရှိယောက်ျားကောင်းဆယ်လိုက်တဲ့ပြုံးပြတော့ကယူမထူတတိမမူစောလာမြတ်စွာရှင်ပိုက်ပြလိုက်မေအဘိကေဖုံးချောင်းဝိမမတယောက်ကိုရည်လို့ကေယောက်ျားကောင်းသိခါကြဲအဆိုင်ဆိုင်ကိုတူမယူစန္ဒမူရမထားဒီညမအရှိကိုကိုကြရီလုံးသာဆိုရုံမဟုတ်တိတ်ခဲကိုတူလုံးနှောင်းဆိုင်စော်အမှန်ဟုတ်လားနစိတ္တရာစုတိုင်းအဆိုင်ဆိုရစေမမကိစိတ်ဆိုင်လာပြောစော်လောကတဘာဝအဆိုင်ဆိုစော်ကရုံချီကတလုံးသာလူချမမမသိခါစီရှာလို့အဖတ်တောင်စင်မရမရိပ်မိကတိပြောလိုက်မေတပြောင်းပိုက်တဲ့တပြောင်းခိုက်တဲ့တပြောင်းခိုက်တဲ့တပြောင်းဆိုင်တဲ့ဟိတ်ညမရှေအဆိုင်လူကြီးရိုက်လာမေးဆိုင်စားပြီမေးအပိကို34သိန်းပြီမေးတဲ့34သိန်းကမရသေးဘူးလေ34သိန်းနဲ့ဘယ်လိုက်ရမလဲ तू ကလူပြုံနုနုထွက်ထွက်လို့ပဲရှိတယ်34သိန်းဆိုရင်ဈေးတော်နင်းသေးတယ်ဈေးနည်းနည်းနှင်းပြပါဦးထိုင်ကနေကြည့်နေပါ ये တဲ့ကျေးဇူးတင်ပါ ये တာလီစော့ပါတက်မပျော်ရှင်ပါစေတဲ့ကျွန်တော်တို့ရန်ကုန်ကိုပတ်မယ်ပြီးတော့မွန်ပြည်နယ်ကိုပတ်မယ်ပြီးတော့တလင်းသာကြီးကိုပတ်မယ်အကုန်လုံးပတ်သွားတာပေါ့နော်ဒီမနေ့ငါရှိတယ်ငါရှိဟိုအပိလေးရှိသူဘေးမှာရှိတယ်တဲ့အမေရဲ့တိုင်ကောင်းနေတာတဲ့တဝါကုတ်ပါရေးတဲ့ကျွန်တော်ရှိုးပွေးတီမှာဆုံကြီးအပိပါနာကျွန်တော်လေအခုဝါကြပိကရှိုးပွေးတီဖြစ်ပါလေရှိုးပွေးတီမှာဆုံဖြတ်ကြီးအပိပါနာအော်တိုလေးလက်ဆောင်ပေးပါလားတဲ့အဲ့ကျွန်တော်ရန်ကုန်ယူခဲ့မယ်ဒီအော်တိုလေးတွေရန်ကုန်ယူခဲ့မယ်ရန်ကုန်မှာခင်တဲ့သူတွေကိုလက်ဆောင်ပေးမယ်ဟုတ်ပြီလားပြီးမြင်မလားငါတခက်ပေးမိုက်တယ်အပိလေးတော့ပြင်ပေးလိုက်ပါတဲ့ဟုတ်ကဲ့ပါရန်ကုန်မှာဒီမှာတော့စိတ်ဆိုင်ကုမ္ပဏီကိုရှိတ်ထားတယ်ရှိတ်ပြီးတော့တော့ပြင်ခိုင်းမှာအဲဒီမှာဒီကိုရှိတ်ဒီမှာဒီကိုကိုရှိတ်ပြလိုက်ပြလိုက်အဲဂျာလာလာလာဒါလေးကငါကြည့်ကျွန်တော်ချိထားကျွန်တော်ညှော်လာလို့အဲကျောင်းကြီးတာကြီးကို2ယောက်ညီကို2ယောက်ဂျာကအပိရေကျတော့ညီနဲ့ကျွန်တော်ဘယ်သူပို့ချော်လုံးကြည့်လိုက်ပါမိကငါရေယူခဲ့တာမဟုတ်အာအဲဒါညီကို3ယောက်ဘယ်သူပို့ချော်လဲကြည့်ပေးပါလျှောက်ပါစော်ဖို့အဲခိုက်စတဲ့ခိုက်စတဲ့ဘယ်သူလဲတူတာတော့ငါနဲ့တူတာလားအဲအစတောင်ကြီးကိုလေးလာလေပါတဲ့ဒေါ်ဆိုးဆိုးကြီးဖိုက်ခေါ်ရင်လာမှာပေါ့နော်ဖိုက်ခေါ်ရင်လာမယ်ပြောလိုက်ဖိုက်ခေါ်ရင်လာမှာပေါ့ဟ
အကိုကိုရှိတဲ့ဟာတဲ့အကိုကိုစကျွန်တော်ကလည်းသူ့ကိုလားညီကပူလျှော်လေတဲ့အဲငါညီကပူလျှော်တယ်ကင်မရာမိတ်လေသူလေးရဲ့ကိုကျွန်တော်သုံးသုံးရံကုန်လာမှာသူကကင်မရာရိပ်ပြီလားကျွန်တော်တို့ကရှောက်ပတ်ပြီးစားတာသူကအမြင့်နဲ့တရေကြနေတာဗောနော်သူကရှိတဲ့ကင်မရာရိပ်ပြီးအမြင့်နဲ့တရေကြတဲ့တရားဟာစားရှင်နေကြတဲ့ဟုတ်ကဲ့ပါအကျွန်တော်ပူလျှော်လေတဲ့အဲမောက်ကျော်ကပူလျှော်မယ်တဲ့အကိုကပူလျှော
ားကလုံးတဲ့ခါနဲ့မတူဘူးဒါလေးကဆိုပို့ပြီးချိတ်ခံတာပေါ့နော်ချိတ်ချိတ်လေးကြားတယ်ဒါကြောင့်ကျွန်တော်တို့ကကျွန်တော်တို့ဒီခမောက်လေးဆောင်ပြီးတော့ရန်ကုန်မှာပတ်မှာရန်ကုန်မြို့ကိုရောက်ပြီဆိုရင်ကျွန်တော်တို့ကနှစ်ယောက်ကနေပြီးတော့ခမောက်လေးဆောင်ထားမှာပေါ့နော်ကင်ညီနဲ့တူတယ်တဲ့အပီးကတဲ့ညီကပူချော့တယ်တဲ့အဲညီကချော့တဲ့တို့ရောက်လို့ကိုရှိတယ်ရှိတယ်တဲ့တို့ရောက်လို့ကိုရှိတယ်တဲ့အဲတို့ရောက်လို့ကမော်တယ်ကစားပြနေလာလေပါအောင်တဲ့အဲခမောက်ကျွန်တော်ရန်ကုန်ကဒီခမောက်ဆောင်ပြီးတော့လမ်းပိစာတွေ၆ပတ်ဆောင်ပါနော်ထိုင်းကနေကျင့်နေတယ်ကြောက်ဖြူကိုလာဖို့ရှိတယ်ကြောက်ဖြူမှာလေကျွန်တော်တို့ဒီကြောက်ဖြူကိုလာဖို့ရှိပါတယ်ကြောက်ဖြူမှာကျွန်တော်ရဲကွေးတစ်ခုရှိတယ်အဲ့ဒီရွှေပုံစံကျင်ညာဖို့ရှိတယ်ကြောက်ဖြူမှာလေအပိလေးကရှော့ဆုံးတဲ့အဲမင်းကိုရှော့ရောတောက်ရှင်လိုက်တာတဲ့ဘာတောက်ရှင်တာတော့မင်းစုံဦးရေရှေကပကံကုံတော့လို့ရှော့နေရတဲ့ငါကြီးကပူလျှော့တယ်တဲ့အဲကုံတော့ရေนี่อ่ะขั้นสิตูอกูเนี่ยตู่เด้อเด้อ๋อออกดิขั้นสิตูก็อกูเด้ออกูเนี่ยตู่เด้อเด้เอขั้นสิตูก็ง่าก็ပြောတာสิว่าจนยายกูอยากขั้นสิตูเนี่ยတွေ့ရှင်น่ะขั้นสิตูตะคามาไม่สนฮู้ขั้นสิตูอမျိုးดิขั้นสิตูอမျိုးดิชื่อเห็นပြောเนาะจนยายกูก็ไม่แน่ใจมากตะแบกขายอกมาขั้นสิตูอမျိုးดิชื่อเห็นပြောจนเนี่ยต้อติมาขั้นสิตูก็จนก็วิดีโอไปอัพเปอัพไม่มีฮู้จนอล่าส่งมาเด้เมซอก็อดุดูอ่ะเด้မေးတော့တူတူရတဲ့တော်ရုံကတယုတ်တူရတဲ့ဟုတ်လားဆက်ပြင်းနေကိုလာလေလဲလာလေမဲလာလေမဲရန်ကုန်ရောက်ပြီလားတဲ့ရန်ကုန်မရောက်သေးဘူးသူ့မှာမှတ်ဖို့တင်မရှိသေးဘူး passport မရှိသေးလို့ကျွန်တော်မနဲ့ပြန်မြေပုံမျိုးကို passport သွားလို့မှာမြေပုံမျိုးကို passport သွားလို့မှာလေ passport သွားလို့ပြီးတော့မှရန်ကုန်ကျက်လာခဲ့ပါကျွန်တော်ကဒီနေ့ရန်ကုန်လာမယ်လို့နေတာဟူဟူ passport မရှိလို့ကောက်ကလည်းမခံဘူးလေကိုရီးယားကလာရုပ်ဆိုတော့အဖတ်ခံရမှာကြောက်လို့အဖကရမှာကြောက်လို့ကျွန်တော်ဒီနေ့ရန်ကုန်ကိုမလာလိုက်ဘူးမြေပုံမှာ passport သွားလုပ်မယ်ကျွန်တော်တလင်းလာလေးကရုံပတ်ရရှိလာဟုတ်လားကြည့်တဲ့သူတွေခဏပြောပြပါဒီပတ်တလင်းလာလေးကရုံပိတ်လာမှတ်ဖို့တင်ရုံပိတ်ကြလာထိုင်းကနေတင်နေတဲ့ဥမေစကားစားပြတာကိုတင်တယ်တဲ့ခုနကုံသွားပြီကျွန်တော်ဒီပတ်တလင်းလာလေးကရုံဖွင့်ရရှိသေးတာအင်္ဂါနေ့ဆိုရင်ဝါဝင်ပြီပေါ့နော်ဝါကြတော့မှာဆိုဟုတ်ဟုတ်အမောက်ဝါဝင်တာနော်ယူဝါဝင်တာဇာဝင်မှာပေါ့တော့ဒါကြောင့်အဲ့ဒီဒီပတ်တလင်းလန်လေးကယုံပိတ်လာယုံဖွင့်လာအပိအလှဆုံးတဲ့ကျွန်တော်ဒီမှာဌာနဆိုင်တွေရှိတယ်ဌာနဆိုင်ကလူတွေရှိခဏပြောပြပါကျွန်တော်ကဒီမှာကမြေပုံမျိုးကိုကျွန်တော်တို့ကဏ္ဍကြီးကတခါအဝေးကြီးသွားရမှာဆိုတော့လေမြေပုံကိုရောက်တဲ့ခါမှာယုံပိတ်တယ်ဆိုရင်ကျွန်တော်တို့ကတော်ကြီးကိုစောင့်လိုက်ရမှာဒါကြောင့်နေပြီးတော့ယုံပိတ်တယ်လားပေါ့နော်ဒီပတ်တလင်းလန်လေးကယုံပိတ်လာမင်းရှောင်းကြည့်နေမင်းကြည့်ပါဒီလေးကမင်းသရှင်တစ်ပုတ်ဆိုပေးလိုက်ကြခိုင်မှာပူတယ်မို့မွန်ရွာဘူးဒီမှာကြခိုင်မှာပူတယ်တာလီစောက်ပါခရုရှိအော်တယ်ခရုရှိရှာနေစောမင်းတက်ချင်တော့ဆိုလိုက်ကာကလင်းနဲ့ရှိစပွဲခါခေကုန်မလေးပြုံးကာကလင်းတဲ့ပုစရင်ငါကဆက်ပုစော်လို့ကောဆာစခန်းကလည်းဆာဆာမဟမ်ဟောင်ကမှာပိတ်တယ်တော့ဆိုလာပြအော်အင်္ဂါနေ့မှာပိတ်မှာနော်အော်ဟုတ်ကဲ့ပါအင်္ဂါနေ့ကတလင်းလာလေးတော့ရှိတယ်အဲဟုတ်တယ်တလင်းလာလေးတော့ရှိမှာနော်အော်မပိတ်ဘူးဒီရှင်တဲ့ဟုတ်ကဲ့ပါမပိတ်ရင်အဆင်ပြေတယ်ဟုတ်ဒီမတလင်းလာနေကလာပြင်းနေမဟုတ်သေးဘူးလေယုံဖွင့်နေတဲ့ရှေ့ရည်ရဲ့ကျေးဇူးတင်ပါတယ်ဒါဆိုကျွန်တော်တို့နေရာမှတ်ဖို့တင်သွားလို့မယ်လို့နော်မှတ်ဖို့တင်သွားလို့ကျွန်တော်တို့နှစ်ယောက်လေအပိတော်လေးမင်္ဂလာပါတဲ့မှတ်ဖို့တင်သွားလို့မယ်ကျွန်တော်တို့လေမှတ်ဖို့တင်ရမညာမအားတို့တာလီစပ်ပါတဲ့ဟုတ်ကဲ့ပါဒိုးလက်ခတ်တဲ့သူနဲ့တူတာအခုမှတွေ့တော့တာတဲ့အောက်ပစ်နေပါတဲ့ဒီလငါလည်းရုပ်စုတော့ခတ်တဲ့သူနဲ့တူတယ်တဲ့ဝဲသေပြီဘေကနေပြီးတော့ခက်စီသူမြင်တော့ငါကိုငိုတော့တော့မှဒီကကိုဆန်းမြင့်ထောင်ကရုပ်ဆိုတာသူကကိုခက်စီသူကမင်းသားလေကိုလှနေကပါ යි ကာတဲ့အေးမြောက်နေကြလက်အေးလှနေတယ်ဆိုတော့သူကဇပင်းလေးကိုကြောလိုက်တာနော်ရေကုံမတနေကုံရွာနေတော့တာပဲတဲ့အပိပါဖို့လားသူလေးပါမှဇင်းမဲဦးရဲ့သူလေးပါလာမှရန်ကုန်ကအပိလေးပါမှကျွန်တော်သွန်းလာမှကျွန်တော်သွန်းလာဒီမှာညီကိုသွန်းလာမှကျွန်တော်လေဖွင့်ပါတယ်တဲ့အော်ဇုံဇုံအောင်ဖွင့်ပါတယ်တဲ့โอเคโอเคကျေးဇူးတင်ပါတယ်ဌာနဆိုင်ကလူတွေကျွန်တော်တို့ဒီမှာတလင်းလာနေကမနေ့ပြကျွန်တော်တို့ကမြေပုံကိုသွားမှာမြေပုံမတ냐အိမ်မှာပေါ့နော်ပြီးတဲ့ခါမှကျွန်တော်တို့ကနေပြီးတော့
ဒီတလင်းလာနေယုံဖွင့်ရင်ညေပုံကပါမှတ်ပုံတယ်ယုံမှာမှတ်ပုံတယ်သွားလို့မှာပေါ့နော်ဒီလိုခမောက်တွေကဒီမှာပဲရတာဒါကနောင်ကြီးခမောက်ပေါ့နော်ကနောင်ကြီးကလုတ်တဲ့ခမောက်ဒါလေးကချစ်ချစ်လက်လက်ရှိတယ်ဒါတတိကျော်နှစ်နှစ်သုံးနှစ်လောက်ကတော့အစ်စစ်ခံတာပေါ့နော်မှတ်တခါဆိုပြဆိုမှာအော်မေတ္တရှင်းဆိုပြပါလားတဲ့ဆိုပြလိုက်တရှင်းတပုတ်ဆိုပြလိုက်တပုတ်ဆိုပါနန်းနားဆောင်နေတဲ့အတော့လာခရူးဆက်ကြပါဦးနော်တဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အင်္ဂါနေ့ကလာပြနေပါတဲ့ဟုတ်ကဲ့ပါတလင်းလာနေကဖွင့်တယ်နော်အတန်းနဲ့မကြရကောတဲ့ခက်ရသူရဲ့ညီကိုပေါ်တဲ့နောက်တယ်မေတ္တရှင်းဆိုပြလိုက်တုံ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 မကြိုက်တဲ့ပုတ်ဆိုလိုက်လာကလေးကိုကဲတာအိုင်လာကလေးကိုကိုင်တော့ပူလေးကိုနားလေးပေးပါတော့ပါသေးတယ်ဒါဒီတော့မရတယ်တော့ငါကိုခေါ်ပါကြောက်ပြီးဘေးလာပါရောတင်မထားနဲ့လက်ကွာဘင်းမရှိရဲ့မနေနိုင်တော့လို့ပါโอเคပြီးတော့ပြီးတော့ပါလေလိုက်မမီလိုက်ပါတဲ့ဇာဆော့ဘက်ကရောကျွန်တော်ဆော့လို့ကုန်သွားပြီကျွန်တော်ဒီနေ့ခယူးလေးပေါ့နော်မြန်ခယူးလေးပေါ့နော်တောင်ခယူးတောင်ခယူးတောင်ခယူးတွေစားတယ်ဒီနေ့ဟာကျွန်တော်တို့ဒီအင်္ဂါနေ့တရေပိတ်တယ်လေတဲ့။အော်ဟုတ်ကဲ့ပါကျွန်တော်တို့လုံးမတလင်းလာနေလုံးမပါ။တလင်းလာနေကျွန်တော်ယွန်းပိတ်မှာကိုစိုးရင်လို့ပေါ့နော်။ကျွန်တော်ကရွာမှာနေတာပေါ့နော်။ကျွန်တော်ကတော်သားတွေပေါ့နော်။တော်သားတွေရွာမှာနေတာဆိုတော့ကျွန်တော်ကမြို့ပေါ်ကိုတက်ပြီးတော့တကူတကာဒီမှတ်ပုံတင်သွားလုံးမှာဆိုတော့အဲ့ဒီမှာတလင်းလာနေအင်္ဂါနေ့ဆိုရင်ကဝါဝင်တဲ့နေ့ဆိုတော့လေကျွန်တော်တို့ကပိတ်သွားမှာစိုးရင်လို့ပေါ့နော်။အခုကျွန်တော်တို့ကဒီနေ့သွားမယ်ဆိုရင်တလင်းလာနေတရေကသူ့တက်မှတ်ပုံတင်သွားလုံးမှာပြီးတဲ့ခါမှာရန်ကုန်ကိုကျွန်တော်တို့ဒို့မှာပေါ့နော်ရန်ကုန်မှာရှောက်မယ်ပတ်မယ်စားမယ်အလုံးနေနေရှိလို့ပါအလုံးကိစ္စနေနေရှိလို့လာရန်ကုန်လာမှာပါမန်ကိုလာခဲ့ပါတဲ့တယောက်ထစ်မနေနိုင်ခေမိမယူလေညီအပီးတဲ့အဲဟာတဲကိုဆောင်ကုန်မိုက်ဒီဝဲဟာငါတို့ကမင်းသားတွေသုံးရခမင်းရှောက်ပြလိုက်အဲတကယ်ဒီသုံးရတကယ်ဒီနော်သုံးရစပင်ကေတကယ်ဒီနဲ့လေအဲကြောက်ပြူလာမှာပါကြောက်ပြူလာမှာပါအပန်းကောင်းပါလေတဲ့ကျူးတင်ပါတယ်အတော့ကျွန်တော်ဒီတရားထဲမှာသရှင်တပုတ်ထွက်ဖို့ရှိတယ်အဲ့ဒါကကျွန်တော်ရခိုင်မှာနေပြီးတော့ဒီဗုဒ္ဓဘာသာပေါ့နော်ရခိုင်ပြည်တိလာကလေးကဗုဒ္ဓဘာသာကိုယ်ကိုရတာပေါ့နော်ရခိုင်လူမျိုးတွေကဗုဒ္ဓဘာသာကိုယုံကြည်ကိုယ်ကိုရတာဗုဒ္ဓဘာသာတစ်ခုတည်းကိုယုံကြည်ကိုယ်ကိုရတယ်ဆိုတာဆိုထားတာဆိုထားသရှင်ထက်မှာပါဘေးကအကိုကြီးပူချော့တယ်တဲ့အဲငါညီကိုပြောတာအဲ့ဒါအစားစားပါရောတဲ့အပိပါလို့တဲ့အဲကျွန်တော်ဆုံမသရှင်ကမြတ်ဗုဒ္ဓသာသနာထွန်းလောင်းတော်ပြီအမျိုးမြတ်တို့နေတယ်ရခိုင်မှာလေအဖိုးဖီတို့လေဖိုးဖီစုစားဆိုင်စာကိုကွေကညိုမြတ်ဗုဒ္ဓသာသနာအေဒီတရားတစ်သုံးကစနတူရပေါင်းဖိတ်လို့မြတ်စွာဘုရားရှင်ကွာရောက်ခရပြီမဟာမြတ်မူလီရှင်မြတ်ကိုဘာတော်ထားပြီဟင်ရခိုင်သူရခိုင်သားကညိုတရားပွားလီအာဗုဒ္ဓသာသနာထွန်းလောင်းတော်ရပြီပဒတရားကန်ရှာရခိုင်သူရခိုင်သားလေတခုတည်းသောပါတရားရခိုင်သူရခိုင်သားကိုခွေထားနှုတ်လာနှုတ်တော်ရထိမ့်သိမ့်ကမေလေပဒတရားကန်ရှာရခိုင်သူရခိုင်သားလေဟုတ်ကဲ့ပါအဲ့သချင်းကကျွန်တော်ရခိုင်သချင်းထပ်ဖို့ရှိတယ်နော်အပေးအောင်ပေါ့နော်အခုကျော်တော့၃ယောက်ကနေပြီးတော့မနေ့ပြန်မြေပုံမှာမှတ်ဖို့နေသွားလို့မှာပြည်တာနဲ့ကျွန်တော်ရန်ကုန်ကိုလာမှာရန်ကုန်ကအမျိုးတွေနဲ့နေပြီးတော့အကုန်လုံးဆုံကြမယ်နော်ဘေကအဲ့ကိုတဝါခတ်ပါလေတဲ့အဲဆမ်မုကပြီးကြလားဗျာတင်းတယ်လိုက်လှန့်နေတာမပြောနိုင်ဘူးလေဟိုမှာအေးလိုက်လှန့်တယ်ဟိုကတော့တော့တင်းတယ်ဒီမှာစကားပြောလို့ဂျက်ကပြောလို့မရဘူးကျော်တော့တော့လာပါသူ့ကိုကြိုက်ရကျွန်တော်ကိုလာပြောထားပါအသူကကျွန်တော်ညီပါသူ့ကိုရှစ်တဲ့ကြိုက်တဲ့သူတွေကျွန်တော်ကိုလာပြီးတော့ဆက်တွေပေးပါကျွန်တော်ရှိတ်ပေးပါမယ်သူကကျွန်တော်ညီလေးပါသူ့ကိုမကြည့်ကရှစ်ကကြည့်ရည်နေတာအတိုင်ကောင်းပါရဲ့နာနဲ့သူ့ကိုကြိုက်ရကျွန်တော်ကိုပြောပါအပိတ်ကိုကြိုက်ရကျွန်တော်ကိုပြောပါကျွန်တော်အောင်သေးပေးမယ်နော်ထိုင်ကနေကြည့်နေပါရဲ့ကျွန်တော်ရှေ့တက်နေပြီဟုတ်ကဲ့ဒီလောက်ဆိုကျွန်တော်ဒီကြည့်တဲ့သူတွေပေါ့နော်ကျွန်တော် page 1ကိုဝင်ပြီးတော့ follow လေးယူပေးတော့ပါနော်အခုကျွန်တော်ရှေ့တက်သူခင်တဲ့သူတွေပေါ့နော်ကျွန်တော် page 1ကိုဝင်ပြီးတော့ follow ဆိုတာလေးနှိပ်ပေးတော့ပါနော်ဒါမှကျွန်တော်တို့ live လွှင့်တဲ့အခါအမြင်နဲ့တွေ့နေရမှာပေါ့နော်ပြီးတော့အဲ့ဒီမှာကျွန်တော်တို့ YouTube က update တဲ့သူတွေလေးပေါ့နော် YouTube မှာကြည့်တဲ့သူတွေလေးကျွန်တော်ဒီစံမြင့်ထုံးဆိုတဲ့နာမည်လေးနဲ့ share လိုက်ရင်ကျွန်တော် page 1ကိုတွေ့ပါတယ် YouTube မှာလည်းကြည့်လို့ရတာပေါ့နော် YouTube မှာလည်းဖုန်ပေးလေးတွေဖောက်တယ်ပျော်စရာလေးတွေပေါ့နော်အလှလှ view စိုက်ပါနာတဲ့ကျေးဇူးတောင်ပါ誒ဓာတ်ပုံတွေ့ရရှင်ပါတယ်တဲ့အဲငါဒီလေးမလားငါဒီလေးနဲ့ဓာတ်ပုံတွေ့ရရှင်တာလားရဲကောင်မှာစုံကြမယ်နော်ပျော်ပါပါလေးပေါ့နော်ရှစ်တက်ခင်တဲ့သူတွေပေါ့နော်အခုဒါဆိုကျွန်တော်တို့ပြန်လေးဆုံတွေ့ကြပါမယ်နောက်တစ်ခေါက်ပြန်လေးဆုံတွေ့ကြပါမယ်ကျွန်တော် page 1ကိုဝင်ပြီးတော့ follow ဆိုတာလေးနှိပ်ပေးသွားပါတော့နော်ရှစ်တက်ခင်တဲ့ဆိုရင် share လေးယူပေးသွားပါနော်
โอเคถ้าสนนัดเข้าเปลี่ยนเลยสุดที่จะมีอารมณ์ตาตาตัวอารมณ์ตาตาโอเค